အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ BC Computer Online Training ရမိကျေးဇူးပါတယ်။ဒီတကမျှဝေပေးသွားမယ့်အကြောင်းအရာကြတော့ကျွန်တော်တို့ Microsoft Word ကိုအသုံးပြုပြီးတော့ကျွန်တော်တို့ Microsoft Word ထဲမှာလက်မှတ်ထိုးတဲ့နည်းကိုမျှဝေပေးသွားမှာဖြစ်ပါတယ်။ဆိုရရင်ကျွန်တော်ဒီဗီဒီယိုလေးမစခင်လေးမှာကျွန်တော် YouTube Channel ကို Subscribe မလုပ်ရသေးဘူးဆိုရင်လည်း Subscribe လုပ်ထားပေးဖို့တောင်းဆိုပါရခင်ဗျာ။ကျွန်တော်ဒီနိုင်ဗီဒီယိုတစ်တွေကိုကြည့်ချင်တယ်ဆိုရင်တော့ဘေးကချက်ပေးကောင်းလောင်းလေးကိုလည်းနှိပ်ပေးသွားကြပါအောင်ခင်ဗျာ။ဘေးရဆိုရင်ကျွန်တော်တို့ကဒီမှာထားပြီးတော့ဒီလက်မှတ်ထိုးတဲ့နည်းပါနော်။လက်မှတ်ထိုးတဲ့နေရာကျတော့အရင်တော့ကျတော့ကျွန်တော်တို့ကMicrosoft 2019လောက်ထိရှိတယ်နော်2019မှာဆိုကျွန်တော်လက်မှတ်ထိုးတဲ့အပိုင်းပါတယ်အဲ့ဒါကကျွန်တော်တို့ကဘယ်ကသွားလို့လဲဆိုရင်ကျွန်တော် insert ထဲရပြီးတော့ဒီမှာ object ဆိုတာရှိတယ်နော် object ထဲရမှာကျွန်တော်ဒီ object ကိုနှိပ်လိုက်တဲ့အခါကျရင်အခုလိုပေါက်ကလေးတစ်ခုနဲ့ကြာလာလိုက်အဲ့ဒီရပြီးတော့မှကျွန်တော်တို့က notepad ကိုခေါ်ပြီးတော့အဲ့ရပြီးတစ်ဆင့်လက်မှတ်ထိုးပြီးတော့ Microsoft Word တွေကိုထည့်တာဖြစ်ပါတယ်ဒါပေမဲ့အခုကျွန်တော်လောလောဆယ်သုံးထားတဲ့ဟာကျတော့2021ကိုသုံးလိုက်တဲ့အခါမှာသူအဲ့လိုမျိုးသွားပြီး notepad တွေပါရမိလို့ဆရာမလို့ကျွန်တော်ဒီဘက်ကဒီ draw tab ပေါ့နော် draw tab ထဲရပြီးတော့မှတစ်ဆင့်ဒီ drawing to group เนาะဒီထဲရပြီးတော့ကျွန်တော်တို့ကကိုလိုချင်တဲ့ပုံစံမျိုးကိုလက်မှတ်ထိုးပြီးတော့ကျွန်တော်တို့လုပ်လို့ရမှာဖြစ်ပါတယ်အဲ့တော့ဒီနေရာမှာလည်းပဲကျွန်တော်တို့ကိုလိုချင်တဲ့မှင်ရောင်လေးပါအချက်တာရွေးလို့ရတယ်เนาะဒီဘက်ကတော့ကျွန်တော်က highlight ထားတာပါဗျာဒီနှစ်ခုကတော့ကျွန်တော်တို့ကိုလိုချင်တဲ့ color တွေကိုစိတ်ကြရွေးချယ်လို့ရတယ်ကျွန်တော်ဒီနေရာမှာလက်မှတ်ထိုးတဲ့နေရာမှာလည်းပဲကိုလိုချင်တဲ့ဒီမှင်ရဲ့ဟိုပမာဏပေါ့နော်ပမာဏဆိုတော့ကျွန်တော်က0.5ဒါဆိုရင်လောလောဆယ်မှာကျွန်တော်တို့က5 mm 0.5 mm ရှိတယ်ပေါ့နော်ဒီဘက်ဆိုရင်တော့ကျွန်တော်တို့ကဘယ်လောက်ရှိမလဲဆိုရင်သူကတစ်ခုနဲ့တစ်ခုတော့မတူညီဘူးဒီမှာသွားထားလိုက်တဲ့အခါကျရင်သူက0.25 mm ရှိတယ်အများဆုံးဆိုရင်တော့ကျွန်တော်က10 mm လောက်ထိထားပေးထားတယ်လို့ထင်တယ်နော်3.5 mm ပေါ့နော်ဒီကောင်ကမှကျွန်တော်က10 mm အထိထားပေးတာဖြစ်ပါသူကကျတော့အကြီးဆုံးအနေထားပေါ့ highlight ကြလောလောဆယ်မှာတော့6 mm ရှိတယ်ဒီဘက်ဆိုရင်တော့ကျွန်တော်ကဒါဆိုရင်ကျွန်တော်က10 mm အထိထားပေးတာဖြစ်ပါအဲ့တော့ဒါတွေကတော့ကျွန်တော်က highlight ထားတဲ့အပိုင်းဖြစ်တယ်ဒီမှာကျတော့ကိုပါကိုလိုချင်တဲ့ပုံစံမျိုးကိုဟိုလက်မှတ်ထိုးတယ်ဆိုတဲ့ရောကျွန်တော်ဒီနေရာမှာဒါဆိုရင်ဒီလောက် size လောက်ဆိုရင်ရတယ်ပေါ့နော်0.5 mm လောက်ဆိုရင်ရပြီဖြစ်ပါတယ်အဲ့တော့အနက်ရောင်နဲ့ပဲထားခြင်းနဲ့ဆိုတော့ကျွန်တော်မှင်နှက်ကိုရွေးချယ်ပြီးတော့အနက်ရောင်နဲ့ကျွန်တော်လက်မှတ်ထိုးလို့ရမှာဖြစ်ပါတယ်နော်အဲ့တော့ကျွန်တော်တို့လက်မှတ်မထိုးခင်မှာအရင်ဆုံးဒီမှာသွားပြီးတော့ကျွန်တော်တို့စာတစ်ခုခုရေးလိုက်မယ်ပေါ့နော်စာရေးမယ်ဆိုတဲ့အခါကျတော့ဒါ certificate တွေပါပြီးတဲ့ဆိုရင်တော့တော်တော်လေးအဆင်ပြေတယ် certificate ပေးပြီးတော့မှကျွန်တော်တို့ကအဲ့ certificate အောင်မှာလက်မှတ်ထိုးတာမျိုးပေါ့နော်โอเคအဲ့တော့ကျွန်တော်ကဒီနေရာမှာစာသားခေါ်မယ်ဆိုတော့ equal to ပြီးတော့ကျွန်တော်တို့ run ပေါ့နော် IND run ပြီးရင်ကျွန်တော်တို့ကခွင့်စာခွင့်ပိတ်လုပ်ပြီးတော့ enter ခေါက်လိုက် sorry နော်ကျွန်တော်တို့မှားပါ0မဟုတ်ဘူးခွင့်စာခွင့်ပိတ်ပြီးရင် enter ခေါက်လိုက်โอเคအဲ့တော့ဒီစာသားတွေအောက်ထဲမှာဒါကြည့်လိုက်တဲ့ certificate ပဲဖြစ်ဖြစ်ဒါမှမဟုတ်အခြားစာချုပ်စာတမ်းနဲ့ပတ်သက်တဲ့ကိစ္စပဲဖြစ်ဖြစ်ပေါ့နော်ရေးပြီးသွားတဲ့အခါကျရင်ကျွန်တော်တို့ကအပြင်မှာတည်တဲ့လက်မှတ်မထိုးတော့ဘဲနဲ့ကိုပါကိုဒီထဲမှာကိုကြိုက်နေတဲ့တဲ့နေရာမှာကိုပါကိုလက်မှတ်ပြန်ထိုးလိုက်မယ်ပေါ့နော်တခါတည်းပြီးရင် print ထုတ်ချလိုက်အောင်အဲ့တော့ကျွန်တော်ဒီနေရာမှာသူ့ကိုကျွန်တော်တို့ဒီပင်သွားယူလိုက်မယ်ပေါ့နော်ဒါကကျတော့ကျွန်တော်တို့ကဒီတာမန်ရိုးရိုးတန်းတန်းကျွန်တော်တို့ဒီခဲတန်ဖြစ်ပါတယ်နော်ဒါ black ကိုကျွန်တော်0.5 mm နဲ့0.5 mm နဲ့ကျွန်တော်ယူထားတယ်ပေါ့နော်ဒီဘက်ကကြာကျွန်တော်ထိုးခြင်းနဲ့လက်မှတ်ထိုးခြင်းတဲ့နေရာမှာကြက်တဲ့နေရာမှာသွားပြီးရေးလို့ရတယ်ဒီဘက်တောင်းနေရာမှာထားခြင်းနဲ့ဆိုကျွန်တော်ဒီနေရာလေးမှာကိုလက်မှတ်ကိုထိုးလိုက်ပေါ့ဗျာနော်ကိုလက်မှတ်ကိုဆိုတော့ကျွန်တော်အဆင်ပြေအောင်တော့ကျွန်တော်တို့ထိုးပေါ့ဗျာနော်ဒါကတော့ကျွန်တော်အဆင်ပြေသလိုလေးရေးလိုက်ဒါဆိုရင်ကျွန်တော်ကလက်မှတ်ထိုးလို့ရသွားခဲ့ပြီဖြစ်ပါတယ်အဲဒီကမှကိုပါကိုလိုချင်တယ်လို့ပုံစံမျိုးနဲ့ဒီလက်မှတ်ကိုကျွန်တော်ကအကြီးသေးလက်ကြက်တယ်လို့ပြန်ပြီးတော့ချိန်ညှိလို့ရမှာဖြစ်ပါတယ်ဒီမှာတစ်ခါတည်းလို့ရုံပဲအရင်တော့ကကျတော့ကျွန်တော်တို့ကဟိုနည်းနည်းလေးခက်တယ်အဆင့်နေနေများတယ်ပေါ့ဗျာနော်ဒါကကျတော့ကိုပါကိုလိုချင်တဲ့ပုံစံမျိုးအကြီးအသေးအနေဒါကိုကြိုက်တယ်လို့ချိန်လို့ရတယ်ပြီးတော့လိုချင်တယ်လို့ကျွန်တော်တို့ကရွှေ့ပြီးတော့ထားလို့ရမှာဖြစ်ပါနော်အဲ့တော့ကြိုက်သွားပြီဆိုကျွန်တော်လွတ်တဲ့နေရာမှာအမောင်းမှန်ချစ်တစ်ချက်ပဲလွတ်တဲ့နေရာမှာမောင်းတဲ့တစ်ချက်ပေးလိုက်ပေါ့နော်ဒါဆိုကျွန်တော်ကလက်မှတ်ကထုတ်လို့ရသွားပြီဖြစ်ပါတယ်အခုလက်မှတ်ကိုအဆင်ပြေအောင်တော့နည်းနည်းလေးပြန်ထုတ်ပါမကြိုက်ဘူးဆိုလို့ချင်းလည်းကျွန်တော်တို့မှပြန်ပြီးတော့ဖြတ်လို့ရတယ်ဒီဟာကိုကျွန်တော်တို့ကပြန်ဖြတ်ခြင်းနဲ့ဆိုဒီမှာသွားပြီးတော့ကျွန်တော် eraser 2ကိုယူပြီးတော့ကြိုးကြိုက်နှစ်သက်တယ်လို့ကျွန်တော်ဖြတ်ပလိုက်လို့ရနော်ဒီမှာ eraser 2ကိုယူပြီးတော့ကျွန်တော်ဒီဘက်မှာသွားနှိပ်လိုက်တဲ့အခါကျရင်အခုလိုကျွန်တော်တို့ပြတ်သွားမှာဖြစ်ပါတယ်နော်အဲ့တော့ကိုလိုချင်းတို့ပြန်ပြီးတော့လုပ်လို့ရတယ်ပြီးသွားပြီဆိုလို့ချင်းကျွန်တော်ဒီဘက်ကအခုပြန်ထွက်လိုက်ရုံပဲပေါ့နော်ဒါဘာမှလုပ်စရာထူးလည်းမလိုဘူးဒီမှာ selection 2ထားပြီးတော့ကျွန်တော်တို့sorry နော် finder တဲ့မဟုတ်ဘူးကျွန်တော်ဒီဘက်က home tab ကိုပြန်သွားလိုက်နော်ဒီမှာကိုလိုချင်တဲ့ပုံစံလေးလုပ်လို့ရမှာဖြစ်ပါတယ်လက်မှတ်တစ်ခုကိုအလွယ်တကူနဲ့ထိုးလို့ရတယ်ပေါ့ဗျာနော်ဒီဘက်ထဲမှာရှိတဲ့ကျွန်တော်တို့ drawing tab ထဲမှာရှိတဲ့ဒီလောက်ဆောင်ချက်တွေအကုန်လုံးပေါ့နော်ဒါတွေတော့ကျွန်တော်တို့သင်တန်းမှာတစ်ခုချင်းစီအလူစိတ်သင်ကြားပေးတာဖြစ်ပါတယ်โอเคအားစဉ်အားလုံးပဲအဆင်ပြေကြလိမ့်မယ်လို့ထင်ပါတယ်ကျွန်တော်ရဲ့ဗီဒီယိုလေးကိုဆုံးဖြတ်ကြည့်ရှုပေးတဲ့အတွက်အထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာကျွန်တော် YouTube channel ကို subscribe မလုပ်ရသေးဘူးဆိုရင်လည်း subscribe လုပ်ထားပေးဖို့တောင်းဆိုပါတယ်ကျွန်တော်ဒီနိုင်ဗီဒီယိုတစ်တွေကိုကြည့်ချင်တယ်ဆိုရင်တော့ဘေးကချက်ပေးခေါင်းလောင်းလေးကိုလည်းနှိပ်ပေးသွားကြပါဦးခင်ဗျာ
ကျွန်တော်ရဲ့ BC Computer Online Training မှာသင်တန်းများတက်ရောက်လိုပါကဖုန်းနံပါတ်3998832119ကိုဆက်သွယ်ဆုံးဖြတ်မေးမြန်းနိုင်တယ်လို့ Viber မိတစ်ဆင့်လည်းဆက်သွယ်ဆုံးဖြတ်မေးမြန်းနိုင်ပါတယ်ခင်ဗျာ Facebook Page Messenger ဆက်သွယ်လို့တဲ့ဆိုရင်တော့ BC Computer Online Training ဆိုတဲ့ page အမိတစ်ဆင့်ဆက်သွယ်ဆုံးဖြတ်မေးမြန်းနိုင်ပါတယ်အားလုံးပဲကိုယ်စိတ်နှပြအရှင်လန်းချမ်းမြေ့ကြပါစေခင်ဗျာ Good luck bye bye